မင်္ဂလာပါခင်ဗျာဖျားခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုလိုချင်စေသောတနေ့တလအစီအစဉ်မှကြိုဆိုပါရစေ။ဧပြီလ3ရက်လူသည်စိတ်ထင်သည့်အတိုင်းဖြစ်၏တုတ်တန်အခန်းကြီး23အငယ်ခွန် AP Gibbs ပြောဘူးဒီမှာတင်သည်တင်ထင်တယ်လို့မဟုတ်ပါသို့သောတင်ထင်သောအရာသည်တင်ပဲဖြစ်သည်ဆိုလိုသည်မှာစိတ်သည်အကျင့်စရိတစီစင်းရာအစမူလဖြစ်သည်ဤအရင်အမြစ်ကိုထိန်းချုပ်ပါကထိုအထဲမှစီစင်းလာသောစံချောင်းလေးကိုထိန်းချုပ်ပြီးသားဖြစ်မည်ထို့ကြောင့်တွေးခေါ်ကြံစီမှုကိုထိန်းချုပ်ခြင်းသည်အခြေခံဖြစ်သည်ရှောလမုန်ကတုတ်တန်အခန်းကြီး4အငယ်23တွင်နှလုံးသည်အသက်ဤအခြေအမြစ်ဖြစ်သောကြောင့်တင်းဤနှလုံးကိုအထူးသဖြင့်စောင့်ရှောက်လောဟုပြောပါသည်ဤနေရာ၌နှလုံးသည်စိတ်နှင့်တရံတူချောင်းကိုဖော်ပြထားသည်ယာကုပ်ကအပြစ်သည်စိတ်လုံးထဲမှစတင်လာသည်ဟုယာကုပ်အခန်းကြီးအငယ်23မှ25တွင်တတိပေးထားပါသည်ကျွန်တို့သည်တစ်ခုခုကိုကြာမြင့်စွာစဉ်းစားပါကတေချာသည်မှာထိုအရာကိုလှုပ်တော့မည်ဖြစ်သည်အတွေးတစ်ခုစိုက်ပျိုးလျင်လှုပ်ဆောင်မှုဖြစ်လာသည်လောက်ဆောင်မှုတစ်ခုစိုက်ပျိုးလျင်အကျင့်စရိုက်ဖြစ်လာသည်အကျင့်စရိုက်တစ်ခုစိုက်ပျိုးလျင်ဇရိတတစ်ခုဖြစ်လာသည်ဇရိတတစ်ခုစိုက်ပျိုးလျင်ကိုရောက်ရမည်လမ်းဆုံးဖြစ်လာသည်သခင်ယေရှုကစိတ်အတွေးသည်အရေးကြီးကြောင်းဦးစားပေးပြောခဲ့သည်မဿဲအခန်းကြီး5အငယ်27မှ29တွင်မုန်တီးခြင်းသည်လူသက်ခြင်းနှင့်တူသည်မဿဲအခန်းကြီး5အငယ်28တွင်ကိလေသာတက်မဲ့ခြင်းသည်မတရားသောမိထုံဖြစ်ကြောင်းပြောထားသည်မာကုအခန်းကြီးခွန်အငယ်14မှ23တွင်လူစားသောအရာသည်လူကိုညှဉ်းညူးစေသည်မဟုတ်လူစင်စားသောအရာသည်သာလူကိုညှဉ်းညူးစေခြင်းဖြစ်သည်ဟုဖော်ပြထားသည်ကျွန်တို့စင်စားသောအရာအတွက်ကျွန်တို့၌တာဝန်ရှိသည်အဘယ်ကြောင့်ဆိုသောကျွန်တို့၌၎င်းကိုထိန်းချုပ်နိုင်သောအစွမ်းတကူရှိသည်ကျွန်တို့သည်ညှဉ်းညူးသောအရာကိုစဉ်းစားနိုင်သည်သို့မဟုတ်ခရစ်တော်နီးတူတန်ရှင်းသောအရာများကိုစဉ်းစားနိုင်သည်ကျွန်တို့တယောက်ချင်းစီသည်ဘယင်နှင့်တူသည်ကျွန်တို့အုပ်ဆိုးသောနယ်ပယ်သည်ကျွန်တို့၏အတွေးအခေါ်ဖြစ်သည်ထိုနယ်ပယ်တွင်အကောင်းအတွက်ကြီးမားသောအလားအလာများရှိသလိုအဆိုးအတွက်လည်းအခွင့်အရေးများရှိပါသည်ကျွန်တို့ဆုံးဖြတ်ရမည်ဖြစ်သည်ကျွန်တို့လုံနိုင်သည့်အရာများအတွက်အကြံပေးချက်များရှိပါသည်ပထမဦးစွာဆုတောင်းခြင်းအပြင်အခြေအနေတစ်ခုလုံးကိုဖျားခင်ထံတော်သို့ယူဆောင်ပြီးဤသို့ဆုတောင်းပါစာလံ51အငယ်30တွင်အိုဖျားခင်အချလုံးအထင်း၌စင်ကြယ်သောနှလုံးကိုဖန်ဆင်းတော်မူပါမြဲမြံတည်ကြည်သောသဘောကိုအသက်ပြုပြင်တော်မူပါဒုတိယအချက်မှာကိုရင့်သူဩရာစာဒုတိယဆောင်အခန်း30အငယ်5တွင်စဉ်းစားသောအရာတိုင်းသည်ခရစ်တော်၏ရှေ့တွင်မြည်ခဲ့သူရှိမည်ကိုကိုစီရင်ပါတတိယအချက်မှာတုတ်တန်အခန်း28အငယ်13တွင်မကောင်းသောအတွေ့အခေါ်တိုင်းကိုဝင်ချတောင်းပန်ပြီးစွန့်ပစ်ပါနောက်တစ်ချက်မှာမိမိစိတ်ကိုအလွတ်မထားပါနှင့်ကောင်းသောအတွေ့နှင့်လျော့ပတ်သောစဉ်းစားဉာဏ်များဖြင့်ပြည့်စေပါဟုဖိလိပ္ပိအခန်းကြီး၄အငယ်၈တွင်ဖော်ပြထားပါသည်ပစ္စမအချက်မှာတင်ဖတ်သည့်အရာမြင်သည့်အရာကြားသည့်အရာများအပေါ်၌စည်းကမ်းရှိပါညဉ့်ညမ်းသောအရာများဖြင့်တင့်ကိုယ်တင်အစာကျွေးနေလျင်တန်ရှင်းသောအတ္တတာကိုရနိုင်မည်မဟုတ်ပါနောက်ဆုံးတွင်ဖယားသခင်အတွက်မအားမလက်အသက်ရှင်လှုပ်ဆောင်ပါတင်ဤစိတ်လစ်လက်နေပါကစိတ်ကူးရင်အိမ်မက်များကဝင်ခွင့်တောင်းမိဖြစ်သည်သခင်ယေရှု၏ခြေဆုတော်၎င်းဖျားသခင်၏မြတ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်းတင်တို့အပေါင်း၌ရှိစေတည်းအာမင်